မင်္ဂလာပါကျွန်တော်ရဲ့မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြင်ဦးလင်းမြို့လေးကနေပြီးတော့မှကျေးဇူးပါတယ်ဗျ။အဲ့တော့ဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတယ်ဆိုတော့အကြောင်းအရာလေးကကျွန်တော်တို့လွန်ခဲ့တဲ့2လလောက်ကလေးကကျွန်တော်ဒီရဲ့ခြံဝင်းလေးရဲ့အရှိရနေပြီးတော့ကျွန်တော်ဖြတ်သွားဘူးတယ်ဗျ။အဲ့တော့ခြံဝင်းရဲ့အနေထားရောနောက်တစ်ခုအနေနဲ့ကျွန်တော်တို့ပဝင်းညင်ရဲ့အနေထားရောအဲသူ့အိမ်လေးရဲ့ဖွဲ့စည်းပုံလေးရောတကယ်ကိုကောင်းမွန်ပြီးတော့မှကျွန်တော်မိတ်ဆွေများအတွက်အင်တာမအဆင်ပြေပြီးတော့မှတင်တင်လေးမယ်လို့ကျွန်တော်အနေနဲ့ယုံကြည်တဲ့အတွက်ကျွန်တော်မိတ်ဆွေများကိုအခုလက်ရှိကျွန်တော်ရက်ွက်ကြီး6ထဲမှာတည်ရှိပြီးတော့မှတရုတ်ဘုံကျောင်းနဲ့အနီးဆုံးနေရာတည်ရှိတဲ့နေရာလေးမှာကျွန်တော်အိမ်နဲ့ခြံနဲ့ဝင်းလေးနဲ့ရေမီအပြည့်စုံနဲ့အစင်သင့်နေထိုင်လို့တင်းလျော်တဲ့အဲကျွန်တော်အိမ်လေးတစ်လုံးကိုကျွန်တော်မိတ်ဆွေများကိုမိတ်ဆက်ပေးမယ်ဗျ။အဲ့တော့အခုမိတ်ဆွေတို့ရှိတဲ့တဲမှာကျွန်တော်တို့မြင်တွေ့နေရတဲ့ဒီခြံဝင်းလေးရဆိုရင်အဲမျက်နှာပွင့်အားဖြင့်ဟာကျွန်တော်တို့ဒီဘက်ထိပ်ကစတယ်ဟုတ်ပါကားနှစီရဲ့အရှိထီကိုမျက်နှာပွင့်တီကျွန်တော်တို့55ပြည့်အကျယ်ဝန်းမှာတည်ရှိပြီးတော့မှအဲရှေ့နောက်ကိုကျွန်တော်တို့ပီ150အကျယ်ဝန်းမှာတည်ရှိတဲ့ဂရံမြေလေးကိုကျွန်တော်အနေနဲ့မိတ်ဆက်ပြီးမှာဗျ။အဲ့တော့ကျွန်တော်တို့ပြင်ဦးလင်ဆိုတဲ့တောင်ပေါ်မြို့လေးမှာကျွန်တော်တို့တကယ့်ကိုအချက်ကြကြတဲ့နေရာလေးမှာလည်းနေခြင်းနဲ့နောက်တစ်ခုအနေနဲ့မိမိရဲ့ channel ဝင်းလေးနဲ့တကယ့်ကိုအဆင်ပြေပြီးတော့မှပဝင်းညင်ကောင်းလေးကိုလူကျင်ပါတယ်ဆိုတဲ့သူတွေတော့ကတော့တကယ်ကိုအဆင်ပြေပြီးတင့်တဲ့နာကိုအဲကျွန်တော်အနေနဲ့တော်တွေ့ရတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့အစီအစဉ်တကြလေးပဲသူ့ရဲ့အိမ်ခြံဝင်းလေးကကျွန်တော်တို့ဒီရှေ့မှာမိတ်ဆွေတို့အပင်ကြီးတွေမြင်နေရတာကကျွန်တော်တို့ပိန်းနေပင်တွေဗျ။အဲ့တော့အထဲမှာလည်းအလာပန်းပင်လေးတွေလည်းစိုက်ပြူးထားတာကိုကျွန်တော်အနေနဲ့တော်တွေ့ရဗျ။အဲ့တော့အဆောက်အဦးကလည်းအဲမိမိကိုယ်တိုင်သူတို့နေမယ်ဆိုပြီးတော့မှစောက်ထားပြီးတော့မှသူကတခြားနိုင်ငံမှာသွားပြီးတော့မှအခြေချမယ်ဆိုတဲ့အတွက်အယောင်းဝယ်ပြုလုပ်ပေးခြင်းဖြစ်တယ်ဗျ။အဲ့တော့ဆိုလိုခြင်းအဓိပ္ပာယ်ကကျွန်တော်တို့ကဘိုင်းနာလို့ရောင်းခြင်းလည်းမဟုတ်ဘူး။အဲကျွန်တော်မိတ်ဆွေများအတွက်ထိုက်ထိုက်တန်တန်နဲ့ဝယ်ယူလို့ပျော်တဲ့နေရာနေထားလေးတစ်ခုဆိုတာကိုကျွန်တော်အနေနဲ့ထည့်သွင်းပြီးတော့ပြောပြရသည်။အဲ့တော့သူ့နေရာနဲ့သူစတင်ကြရတယ်ဆိုတာအခုမိတ်ဆွေတို့မြင်ရတဲ့အတိုင်းအဲခြံလေးမှာကကျွန်တော်တို့အလှပန်းပင်လေးတွေစိုက်ပျိုးထားတယ်။အဲနောက်တစ်ခုအနေနဲ့အပင်ကြီးဝါကြီးအရေးအဝါသာအပြေးဝါကျွန်တော်တို့ခံစားရရှိရတယ်။အဲ့တော့နောက်တစ်ခုအနေနဲ့မြေကနေရင်းပြုခြင်းမရှိဘဲနဲ့သူ့အနေနဲ့အဲကျွန်တော်တို့ပြည်ပြည်လေးအပေါ်ကိုတက်သွားရတဲ့ဆိုတဲ့အတွက်တကယ်လို့လည်းနေထိုင်လို့တင့်လျော်တယ်လို့ကျွန်တော်အနေနဲ့ယုံကြည်ရတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ကဒီရင်လေးတွေကိုစတင်ပြီးတော့လေ့လာကြည့်အောင်။အဲ့တော့မြေကိုယူထားတဲ့အာခီယာလည်းတကယ်ကိုကောင်းမွန်ပါတယ်။အဲ့တော့မြေနေထားတော့သူ့အနေနဲ့အစာအုပ်စောက်လုပ်ထားတော့တကယ်ကိုတော်တော်ကိုကောင်းကောင်းမွန်မွန်စောက်ထားတာကိုတွေ့ရဗျ။အဲ့တော့အထဲမှာတုံးထားတဲ့အဆောက်အဦထဲမှာတုံးထားတဲ့အဆောက်အဦကလည်းကျွန်တော်တို့အခုလက်ရှိကာလပေါက်ဈေးနဲ့တွက်မယ်ဆိုရင်လေတကယ်ကိုမလွယ်ကူတော့ဘူးဗျ။အဲ့တော့အဆောက်အဦကိုတကယ်ကိုတသက်ရဲနဲ့ကျွန်တော်ရဲ့အကြိုက်ပဲကျွန်တော်မိတ်ဆွေများရဲ့အကြိုက်ပဲစောက်လုပ်ထားတာဗျ။အဲ့တော့အထဲမှာလည်းကျွန်းကောင်းကောင်းကိုအသုံးပြုထားဗျ။အဲ့တော့ခြံဝင်းရဲ့အခြေအရလည်းစိတ်ဝင်စားဖို့ကောင်းတာက55ပြည့် PT150 ဆိုတဲ့အတွက်တကယ်ကိုလုံလုံလောက်လောက်ရှိပါတယ်။အဲ့တော့ကျွန်တော်ဒီဘက်မှာတော့ကားကိုတောင်ဖြစ်သူကအသုံးပြုထားတယ်ကျွန်တော်ဒီမှာအိမ်မာကြီးအိမ်မာကြီးတဲမှာလည်းအခန်းအားဖြင့်ဟာသူကလေးခန်းဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများအတွက်မိသားစုတစုအတွက်ကတော့ကောင်းကောင်းအဆင်ပြေပြီးတင်းတင်းလေးပါပဲအဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်ဒီအိမ်ကြီးရဲ့မျက်နှာစာကိုကျွန်တော်အနေနဲ့ရိုက်ပြတာပါအိမ်ရဲ့ဥပစာကိုကတကယ်ကိုကောင်းမွန်ပါတယ်အဲ့တော့စောက်ထားတဲ့အခီလည်းတကယ်ကိုကောင်းမွန်တယ်စိတ်ကူးလေးလည်းကောင်းတယ်ဆိုတော့ကျွန်တော်မိတ်ဆွေများကိုရိုက်ပြနေခြင်းဖြစ်တယ်ဗျအဲ့တော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲအိမ်ရဲ့အပေါ်မြင်ရတဲ့မြင်ကွင်းလေးအဲ့တော့ပတ်ဝန်းကျင်မှာလည်းအင်ဂျီရှိတော့သွားတွေ့ရဗျ။အဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ကဒီအိမ်လေးတဲ့ကိုစတင်ပြီးတော့ဝင်ရောက်လည်လာကြည့်အောင်။အဲ့တော့ကျွန်တော်တို့အိမ်ထဲကိုမတက်ခင်အခုမိတ်ဆွေတို့မြင်ရတဲ့အတိုင်းလေကားအနေနဲ့သုံးစင်သူ့အနေနဲ့ပြင်ဆင်ပြီးတော့ဖွဲ့စည်းထားရဗျ။အဲ့တော့အခုလိုအိမ်ထဲကိုစတင်ပြီးတော့ကျွန်တော်တို့ဝင်သွားပြီဆိုတာနဲ့ကျွန်တော်မိတ်ဆွေများတို့အကြိုက်ကျွန်တော်တို့အေကန် living room အဲ့တော့တကယ်ကိုကြည်ကြည်ဝန်းဝန်းနဲ့ခန်းခန်းနားနားကိုပြင်ဆင်ပြီးတော့ဖွဲ့စည်းထားတာကိုတွေ့ရဗျ။အဲ့တော့အောက်မှာတော့ကျွန်တော်တို့ကျွန်းပါကီအကောင်းတွေကိုခင်းချင်းပြီးထားဗျ။အဲ့တော့အေကန်ကလည်းတကယ်ကိုကြည်ကြည်လွန်းလွန်းနေဗျ။အဲ့တော့စကာတင်တွေပတ်ထားလည်းတကယ်ကိုကောင်းတယ်။အဲ့တော့ဒူးဘိတ်တွေနဲ့တကယ်ကိုအဆင်ပြေပြီးတော့မှတင့်တင့်နဲ့ကျွန်တော်တို့အိမ်ခြံဝင်းလေးပါ။အဲ့ပြီးတော့ကျွန်တော်တို့ဒီဘက်မှာဝင်ငင်းရဲ့ညာဘက်ချမ်းမှာကအဲကျွန်တော်တို့ဖျားကန်းလေးကိုသူ့အနေနဲ့ပြင်ဆင်ပြီးတော့ဖွဲ့စည်းထားပြအဲ့တော့ကျွန်တော်ဒီဘက်မှာကဖျားကန်းအဲ့တော့တီးတီးတန်းတန်းလေးရှိတယ်ဖျားကန်းအတွက်လည်းအဆင်ပြေပြီးတော့မှတင်းတင်းပါလိမ့်မယ်အဲပြီးတော့ကျွန်တော်တို့နောက်ထပ်အခန်းအားဖြင့်ကိုကျွန်တော်အနေနဲ့ထပ်မံပြီးတော့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်ပေးပါမယ်အဲ့တော့တကယ်ကို living room ဆိုတာလေအိမ်တည်ရင်အသက်ပဲပြအဲ့
အဲ့တော့တကယ်ဦးကျေကျေဝန်းနဲ့ကျွန်တော်မိတ်ဆွေများအတွက်အားယူပန်းဖြေလို့တင်းလျော်ပါတယ်။အဲ့တော့ကျွန်တော်ဒီဘက်မှာကနောက်ထပ်အခန်းတစ်ခန်းအဲ့တော့ကျွန်တော်ဒီဘက်မှာတော့ကျွန်တော် single room ဆိုပြီးတော့မှအခန်းတစ်ခန်းဖွဲ့စည်းထားပြအဲ့တော့စုစုပေါင်းကျွန်တော်မိတ်ဆက်ခဲ့တာဖျားခန်းတစ်ခန်း single room တစ်ခန်းပြီးသွားရင်ကျွန်တော် living room ဆိုပြီးတော့မှအခန်းတွေကိုကျွန်တော်အစီအစဉ်တကြလေးမိတ်ဆက်ပေးနေတာပါ။အဲ့တော့ပြီးသွားရင်ကျွန်တော်ဒီဘက်မှာကနောက်ထပ်master bedroom အခန်းကြီးတစ်ခန်းပြအဲ့တော့ကျွန်တော်ဒီဘက်မှာက master bedroom အခန်းကြီးတစ်ခန်းအဲ့တော့အိမ်ဒီကျွန်တော်ရှေ့မှာပြောခဲ့သလိုပဲအဲပိုင်ရှင်ဒီမိမိကိုယ်တိုင်နေမယ်ဆိုပြီးတော့မှတခြားစနစ်တကျစောက်ပြီးသွားမှသူ့အနေနဲ့တခြားနေရာမှာအရွှေပြောင်းလေးရှိတဲ့တော့အယောင်းဝယ်ပြုလုပ်ပေးခြင်းဖြစ်တယ်ဗျအဲ့တော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲတကယ်ဟုတ်တသက်ရက်နဲ့အိမ်ဒီအစ်တဲ့ရသေးတယ်နောက်တစ်ခုနေနဲ့ကျွန်တော်တို့အကြည်တက်ရတဲ့အင်ချန်ဝင်းလေးတစ်ခုဖြစ်နေရဗျ။အဲ့တော့ကျွန်တော်နဲ့အတူတူထပ်မံပြီးတော့နောက်ထပ်အခန်းတစ်ခန်းကိုလည်လာကြည့်အောင်။အဲ့တော့စူးစူးပေါင်းကျွန်တော်မိတ်ဆက်ခဲ့တာတော့အခန်းသုံးခန်းရှိပြီဗျ။အဲပြီးသွားရင်ကျွန်တော်ဒီလိုရှောက်လန်းလေးလာမယ်။ပြီးရင်နောက်ထပ်ကျွန်တော်ဒီဘက်မှာက master bedroom အခန်းကျဲတစ်ခန်း။အဲ့တော့စူးစူးပေါင်းကျွန်တော်ဒီအိမ်ကြီးထဲမှာကျွန်တော်ခုမိတ်ဆက်ပေးခဲ့တာအခန်းအပြင်၄ခန်းရှိသွားပြီဗျ။အဲ့တော့ master bedroom တကယ်ကိုကြေကြေဝန်းဝန်းလေးပါ။မိသားစုနားယူပန်းဖြေလို့ပျော်တဲ့နေရာလေးပါ။အဲ့တော့တကယ်ကိုတသက်ရဲ့လေးပဲသူ့အိမ်လေးကိုပြင်ဆင်ပြီးဖွင့်သီးထားပြဗျ။အဲ့တော့ပြီးသွားရင်ကျွန်တော်တို့ထမင်းစားခန်းတို့မိဖို့ကြောင့်တို့လေ့လာကြည့်အောင်။အဲ့တော့ကျွန်တော်ဒီဘက်မှာကထမင်းစားခန်းအဲ့တော့ထမင်းစားခန်းကလည်းသူ့အနေနဲ့တသက်ရဲ့လေးပြင်ဆင်ပြီးတော့ဖွင့်သီးထားပြဗျ။အဲ့တော့နောက်မှာတော့အများဆုံးအိမ်သားရေချိုးခံလေးဖွဲ့စည်းထားပြအဲ့တော့နောက်ကိုတော့ကျွန်တော်ရိုက်မပြတော့ဘူးအဲပြီးသွားရင်ကျွန်တော်ဒီဘက်မှာကမီးဖို့ဆောင်အဲ့တော့ကြေကြေဝန်းဝန်းလေးရှိတယ်ဗျအင်ရှင်မတို့အကြိုက်ပဲနန်းဆုပ်ဆက်တွေရောကုန်ပါတယ်ဗျအဲ့တော့ပြီးသွားရင်ကျွန်တော်ရှေ့မှာဗီဒီယိုရိုက်ပြခဲ့တဲ့ကားကူတော်ဆိုတာကျွန်တော်ဒီဘက်မှာပါအဲ့တော့မိမိရဲ့ channel မှာကြေဝန်းသလိုပဲဒါပေမဲ့ခုနပြောသလိုကားကိုတောင်နေနဲ့ဒီတန်းထပ်မှန်ပြီးတော့ထည့်ထားသေးရဲ့မိမိနေနဲ့အခန်းဖြစ်ပြန်လဲပြီးအသုံးပြုမယ်ဆိုလဲရတယ်နေရာနေထားလေးပါအဲ့တော့ကျွန်တော်တို့ခုခေတ်ခုကာလဈေးနဲ့ရောအဲနောက်တစ်ခုနေနဲ့ကျွန်တော်တရုတ်ပုံချောင်းပြည်ဦးနေမြို့ရဲ့ရက်ွက်ကြီး6လို့အတန်ကြားပြီဆိုတာနဲ့ဝေယူလို့ပျော်တယ်ကျွန်တော်ဒီနေရာကိုခေါ်ထားတဲ့ဈေးနှုန်းလေးကိုတော့အဲကျွန်တော်နေနဲ့အဲ့တော့ခေါ်ထားတဲ့ဈေးနှုန်းလေးဟာမျက်နှာပွင့်55ပဲရှင်းအောင်ကျွန်တော်တို့ PT150အကျယ်ဝန်းမှာတည်ရှိပြီးတော့ယခုလိုအစာအုပ်ပါရေမီးအပြည့်စုံနဲ့ကျွန်တော်မိတ်ဆွေများအတွက်တကယ်ကို luxury ဆန်ဆန်နေထိုင်လို့ရတယ်ဒီအိမ်လေးကိုခေါ်ထားတဲ့ဈေးနှုန်းနေနဲ့35,600ပဲခေါ်ထားရပြအဲ့တော့ shorting တော့ပါပါရှိတယ်ကျွန်တော်ရထုံးစံတိုင်းပိုင်ရှင်တဲ့ diet ဆိုတဲ့အတွက်ထိတ်တိုက်စိတ်ကြိုက်ရေးစစ်လို့ရအောင်ဆောင်ရွက်ပေး